စိတ်သစ်လူသစ်ပျော်ရွှင်ခြင်းသစ်တွေနဲ့လွယ်အောင်လေယူသုံးကုန်ဝဲလို့ပြီးတော့ဝါဝါတို့ပြင်းမြန်မာမှာပွင့်လန်းပြီးမင်္ဂလာရှိတဲ့ချိန်ခါသမဲမြန်မာအကြမင်းကြီးလူပြည်ကိုစင်သက်လာပြီးရွှေခွက်ထဲမှာစီပြင်းနေဖို့မင်္ဂလာပေါင်းနဲ့ပြေဆုံးစေဖို့သူဆောင်ယူလာပြီးအားလုံးပဲစိတ်ချမ်းမြေပါစေဗျာမွေးရီမှုတွေဝေကိုနင်းထုတ်စီပွားရေးတွေလည်းတစ်ချိန်ထိုးတိုးတဲ့ပါပြီလောက်ကိုင်းသမျှအောင်မြင်မှုတွေလက်ဝဲရလို့ပျော်ရွှင်ကြီးတွေဝေစားတဲ့နှစ်သစ်စီရေတွေပတ်ချပျော်ပျော်နေကြအတိတ်ကညစ်ကြေးတွေ